စိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေကျွန်တော်လိုက်ပြောဆိုတဲ့ဒီချင်းလေးလိုက်ပေါ်လို့လုံးပြပါလားလို့ရှင်လိုက်လို့ဘဝရပြီမေဒီတို့ဘဝသနာစရာပါလေအချင်းတဲ့သူလားမြောင်နေဘူးစခါကြိုးစားခဲ့ရသနာစရာပါလေအမေတေးတွေပွဲသူတိုင်းမှာဒီများတွေအာနာမိပြီတာသမီပေါ်ထားတဲ့မိသားအတူတူပါပဲလေအဖေရှိလီမနောင်နာမရနဲ့ပြောပြရသေးဒါတို့မိသားစုတွေအဖေဟာအဖေပါလေညီကောင်မောင်နှမအားလုံးလိုက်ပေါ်လို့လုပ်ပေးပါလားလို့ရှင်လိုက်လို့ဘွားရပြီမေအဖေတို့ဘွားတနာရပါလေအချင်းကဲအော်လူလားမြောင်နေဘူးစခါကြိုးစားခဲ့ရတနာရပါလေအမေတွေခွဲသူတိုင်းမှာဒီများတွေအာနာမိပြီတာသမီပေါ်ထားတဲ့မိသားအတူတူပါပဲလေအဖေမရှိလေမနောင်နာမရနဲ့ပြောပြရသည်ဒါတို့မိသားစုတွေအဖေဟာအဖေပါပဲလေဒါတို့မျက်နှာဒီတိုင်းသမီးတို့မျက်နှာစိတ်ဆန်းရင်ကျန်းနေပြီရဲ့လက်တွေဒါတို့တွေမဟာတိုင်းမှလေလောကလူသားတိုင်းရဲ့အဖေဟာအဖေပါပဲလေဒီလိုညီကောင်မောင်နှမအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပြီးဘေးအန္တရာယ်ခတဲ့ကင်းဝေးကြပါစေ။ဘယ်မကြည့်တော့လိုက်ဖော်လို့လေးလုပ်ပေးပါလား။